皆さんこんにちは。草野でအားလုံးပဲမင်္ဂလာပါ草野ဖြစ်ပါတယ်။ဒီနေ့ကတော့ကျွန်မဖူဇူကေကိုတင်ပြမှာဖြစ်ပါတယ်။ဖူဇူကေရဲ့ရှေ့မှာ vet လိုက်ပါတယ်။ vet ဆိုတာဒိုရှိလို့ခေါ်ပါတယ်။အားလုံးပဲဖူဇူကေကသိမယ်လို့ကျွန်မကထင်ပါတယ်။ for example ဘာတွေလဲဆိုရင် Jishoke dictionary file, Naike na file เนาะ Take da file, Nakatake เนาะ Nakatake ဆိုတာရှိပါတယ်။အားတွေကအားလုံးကသင်ခဲ့ပါတယ်။အစရင်ဟာတွေကိုနည်းနည်းလေး revision ပြန်လုပ်ပေးမှဆိုရင်kakimas ဆိုတာရေးဒီเนาะ kakimas ဆိုတာရေးတယ် kakimasen ဆိုတာမရေးဘူး kakimashita ဆိုတာရေးခဲ့တယ် kakimasen deshita ဆိုတာမရေးခဲ့ဘူးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့ဟာတွေကအားလုံး must form ဖြစ်ပါတယ်အခုအဲ့ဟာတွေကိုအားလုံး dictionary form, nai form, da form, nakata form ကိုပြောင်းပေးမှာဖြစ်ပါတယ်ပြောင်းခင်ရှိတော့အားလုံးလည်းသိမယ်လို့ကျွန်မထင်ပါတယ် kakimas ကိုပြောင်းလိုက်မယ်ဆိုရင် kaku ဖြစ်သွားမယ်เนาะ kakimas ကိုပြောင်းလိုက်မယ်ဆိုရင် kaku kakimasen ဆိုရင် kakanai kakimashita ဆိုတာ kaita kakimasen deshita ဆိုရင် kakanakata ဖြစ်သွားမှာပါအဲဆိုရင်ဆက်လက်ပြီး revision လုပ်ကြစို့ ikima ဆိုတာတွားဒီသူ့ရဲ့ dictionary form ဆိုရင်တော့iku ဖြစ်သွားမယ်เนาะ ikimasen ဆိုရင်မတွားဘူးသူ့ရဲ့ nai form ဆိုရင် ikanai ဖြစ်သွားမယ်เนาะ ikimashita ဆိုတာတွားခဲ့တယ်ဆိုရင်သူ့ရဲ့ da form ဆိုရင် ita เนาะ ikimasen deshita မတွားခဲ့ဘူးဆိုရင် ikanakata ဖြစ်သွားမယ်เนาะဒါတွေကိုသတိထားပေးဟုတ်ဆက်လက်ပြီးမှkaima ဆိုတာဗာလဲဆိုရင်ဝယ်တယ်เนาะဒီ dictionary form ဆိုရင်ခါဦးဖြစ်သွားမယ်เนาะခါဦး kaima ဆန်ဆိုတာမဝယ်ဘူးเนาะခါဝနိုင်ဖြစ်သွားမယ် kaimashita ဝယ်ခဲ့တယ် katta ဖြစ်သွားမယ်เนาะkaimasen deshita မဝယ်ခဲ့ဘူးဆိုရင် kawanakatta ဒါလေးကြောင့်နည်းနည်းလေးပေါ့เนาะဟို special လေးဖြစ်တော့ကြောင့်နည်းနည်းတော့အတိမှတ်ရမှာပေါ့เนาะ kaima ဆိုရင်ခါဦး katta အနီအောင်လေးနဲ့ရေးထားပေးရเนาะနည်းနည်းလေးတော့မှတ်ထားပေးပါဆက်လက်ပြီးမှဆိုရင် nema ဆိုတာအိတ်တယ်ဒါဆိုရင်သူ့ရဲ့ dictionary form ဆိုရင် ne တူnema sen ဆိုရင်မအိတ်ဘူးဆိုရင် nena nema sta အိတ်ခဲ့တယ်ဆိုရင် neta nema sen deshita ဆိုရင် nenakata ဖြစ်သွားမှာပါနောက်နှစ်ခုလောက်လေ့ကျင့်မယ်ပေါ့နော်နောက်တစ်ခုဆိုရင် shima ဆိုရင်သူ့ရဲ့ dictionary form က suru ဖြစ်သွားမယ်နော် shima sen ဆိုရင် shinai ဖြစ်သွားမယ် shimashita ဆိုရင် shita ဖြစ်သွားမယ် shima sen deshita shinakata ဖြစ်သွားမယ်နော်နောက်ဆုံးတစ်ခုကျတော့ arimas ဆိုရင်ရှိတယ်ပေါ့နော်ဒါဆိုရင်တက်ရှိရရှိလားတမဲရရှိလားတမဲကိုမှအသုံးပြုတာများရယ်နော်ဒီ dictionary form ကျတော့အလူဖြစ်သွားမယ်arimasen ဆိုရင်မရှိဘူးဆိုရင် nai နဲ့ပြောရမယ်နော်ဒါလေးနည်းနည်း special ပါရယ်နော်အနီအောင်လေးနဲ့ရေးထားပေးတယ် arimashita ရှိခဲ့တယ်ဆိုရင် atta ဖြစ်မယ်နော် arimasen deshita မရှိခဲ့ဘူးအဲဆိုရင် nakata ဖြစ်သွားမယ်ဒါလေးကနည်းနည်းလေးပေါ့နော်အသိမှတ်ရမယ်ဥစ္စာပေါ့နော် special လေးတွေပေါ့နော်ဒါတွေကအားလုံး revision လုပ်ပေးလိုက်တယ် revision ပြန်လုပ်ပြီးနောက်ပိုင်းမှာဆိုရင် ခိုင်ဝါနည်းနည်းလေးကျင့်မယ်နော်ဒါလေးကို fuzuke နဲ့အဲ့ဒိုးရှိကိုအသုံးပြုပြီးမှခိုင်ဝါလေးနည်းနည်းလေးကျင့်မယ်စမအမေကိုမေးမယ်တနိုင်တော့ဖြည့်ပေးပါはいအဲဆိုရင် 毎日彼に電話をします毎日ဆိုတာနေ့တိုင်း彼ဆိုရကိုယ့်ရဲ့ရည်စားနော်ရည်စားနဲ့電話をしますဖုန်းဆက်တယ်နော်အတိတ်ပဲအဲဆိုရင် shimas ကိုတောင်းတာတယ် shimas ဆိုရင်ဘာဖောင်ပြောင်းရင်ကောင်းပါလဲdictionary form ပြောင်းပေးရမယ်เนาะဒါဆိုရင် dictionary form ပြောင်းလိုက်ပါဆိုရင် 毎日彼に電話をするဖြစ်သွားမယ် shimas ကနေするဖြစ်သွားမယ်เนาะနေ့တိုင်းရည်စားနဲ့ဖုန်းကိုဆက်ပေးတယ်明日まだ来ます明日ဆိုတာမနေ့ပြန်まだဆိုတာထပ်ပြီးမှ来ますလာမယ်เนาะအဲဆိုရင်သူ့ကိုပြောင်းမယ်ဆိုရင်ဘယ် form ပြောင်းရင်ကောင်းပါလဲJishoke, Naike, Take, Nakatake ဘယ် form ပြောင်းကောင်းပါလဲဒါလည်း dictionary form ပြောင်းပေးရမယ်เนาะはい明日はまだ来るမနေ့ပြန်လဲဆက်လာမယ်明日はまだ来るはいဆက်လက်ပြီးမှ今日は何も買いません買いますဆိုတာဝယ်တာ今日ဆိုတာဒီနေ့何もဘာကိုမှပဲပေါ့နော်買いませんမဝယ်ဘူးနော်ဘာမှကိုမဝယ်ဘူးဆိုတဲ့အတိတ်ပဲအဲ့မှာဆိုရင်မဆန်ပါတယ်ဆိုရင်ဘာကိုသုံးရင်ကောင်းပါလဲမဆန်ဆိုတာမဝယ်ခဲ့ဘူးเนาะအဲဆိုရင်ဥစ္စာ Nike ကိုသုံးရမယ်เนาะမဆန်ဆိုတာ Nike เนาะအဲဆိုဒီလိုဖြစ်သွားမယ်เนาะ今日は何も買わないဘာမှမဝယ်ဘူးဆိုတဲ့အတိတ်ပဲဖြစ်သွားမယ်เนาะ今日は何も買わないはいそれで今少し疲れました少しအနည်းငယ်疲れましたပင်ပန်းသွားပြီマスターနဲ့တုံးထားတယ်マスターနဲ့တုံးထားတယ်ဆိုရင်ဘယ်ဖောင်ကိုတုံးပါလဲဒါဖောင်တုံးရမှာเนาะ少し疲れた少しအနည်းငယ်ပင်ပန်းသွားပြီเนาะ疲れたマスターဆိုရင်ဒါဖောင်တုံးထားတယ်เนาะနောက်ဆုံးတစ်ခုမေးခွန်းပါ昨日ဆိုတာမနေ့က日記ဆိုတာဒိုင်ယာရီကိုပြောတာเนาะ日記を書きませんでしたမနေ့ကဒိုင်ယာရီကိုမရေးခဲ့ဘူးဆိုတဲ့အတိတ်ပဲဖြစ်ပါတယ်အဲဆိုရင်မဆန်ဒက်စတာဆိုရင်ဘာပြောင်းရမှာလဲနာခတ်တာကိုပြောင်းရမယ်เนาะနာခတ်တာဆိုရင်
昨日日記を書かなかったမနေ့ကတိုင်အန်ဒီကိုမရေးခဲ့ဘူးဆိုတဲ့အဓိပ္ပာယ်လေးနော်ဒါတွေအားလုံးပြောင်းတက်သွားပြီဆိုရင်တစ်ခုဒီပြောပြချင်တာပါနော် ice cream ကို食べる ice cream ကို食べるအဲ့ဟာမေခွန်းလားဖြေလားမသိဘူးဆိုတော့ねမေခွန်းဖြစ်ပါတယ်နော်မေခွန်းဆိုတာ食べますかနဲ့တင်ခဲ့တယ်ကပါရင်မေခွန်းဆိုတာအားလုံးတင်ကြခဲ့တယ်ဒါပေမဲ့ဒီတစ်ခါကျတော့ dictionary form ဖူツケをသုံးပြီးမှတင်ပြချင်တဲ့အတွက်ကြောင့်食べるဆိုတာအတန်နှိမ့်မြင့်ရှိရယ်နော်ဒီမှာကျတော့မေခွန်း ice cream ကို食べるice cream ကို食べるအတန်လေးကမြင့်သွားမယ်အဲဆိုရင်မေခွန်းဖြစ်ပါတယ်နော်အချိန်မှာဆိုရင်hi ဆိုတာသုံးခဲ့တယ်နော်အဲတော့ဆိုရင် hi နဲ့ e ရဲ့သုံးခဲ့တယ်အခုဆိုရင် fuzuke ဖြစ်တော့ကြောင့် fuzuke နဲ့မေးမယ်ဆိုရင် fuzuke နဲ့ဖြည့်ပေးရမယ် fuzuke ရဲ့ hi နဲ့ e ရဲ့ဆိုတာနဲ့ဖြစ်သွားမယ်ဆိုတာ hi ဆိုတာ e ရဲ့နဲ့အတူတူပဲနော်အဲဆိုရင်食べる食べるအောက်ကိုလျှော်ရမယ်နော်食べない食べないမစားဘူးဆိုတဲ့အတိတ်ပဲနော်အဲဆိုရင်တစ်ခါအတန်ထွက်လေးပြပြမယ်နော် ice cream ကို食べる食べる食べないနော်မေကွန်းဆိုရင်အတန်မြင်လိုက်ဖြေဆိုရင်အတန်လျှော့ပေးလိုက်နော်တစ်ခုထပ်လေ့ကျင့်မယ်နော်昨日宿題をした昨日မနေ့က宿題ဆိုတာအိမ်စာをしたပြုလုပ်ခဲ့တယ်ဆိုတဲ့အတိတ်ပဲနော်အဲဆိုရင်တော့အဲ့ဟာလည်းမေကွန်းပဲနော်အဲ့လည်းအတန်မြင်ရတော့မှာနော်မေကွန်းဆိုတာနော်ပုံမှန်အပြည့်ဆိုရှိမစတာကနဲ့ပုံမှန်အပြည့်ဆို must ပေါင်းနဲ့မေးခဲ့တယ်したဆိုတာ fuzuke ဖြစ်သွားမယ်昨日宿題をした昨日宿題をしたဒါလေးရမြတ်တာမနော်အဲ့ဟာလေ hi နဲ့ e နဲ့ဖြည့်ပေးရမယ်ဒါပေမဲ့ဒါ fuzuke ဖြစ်တော့ကြောင့်နဲ့ဖြည့်ပေးရမယ်နော်したしたしなかったしなかったဒီနေ့ကတော့ကျမကအဲ့ဒီfuzuke အရှိမ verb အကြောင်းကိုသင်ပြပါတယ်နောက်တစ်ခုက hi နဲ့ e ရဲ့ဆိုတာ fuzuke မှာဆိုရင်နဲ့ကိုအသုံးပြုတာကိုသင်ကြားခဲ့ပါတယ်ဒီနေ့ကတော့သင်ကြားမှုကဒီထိပါပဲနောက်လည်းဆက်လက်ပြီးမှကြည့်ရှုပေးပါကျေးဇူးများတင်ပါတယ်ありがとうございました